တော့ဒီဟာအခုကတော့ကျွန်တော်ရဲ့ desktop မှာထားတာရောက်လာပြီဆိုတော့ကျွန်တော်သွားယူနေဖြစ်ပါတယ်ကျွန်တော်မနေ့လောက်ပဲပြောပေမဲ့ကျွန်တော်မစောင့်နိုင်တော့ဝယ်လာယူမယ်ဆိုပြီးတော့သွားယူနေဖြစ်ပါတယ်။ည9 နာရီလောက်ရှိပါပြီ။ Okay ကျွန်တော်သွားယူတဲ့ land drop မှာတင်မဲ့သူတို့ကိုယ်တိုင်ပဲညာတွင်ချင်းလာဖို့ပေးသွားတာပါ anyway PC ကတော့ကျွန်တော်စီရောက်လာပါပြီဒီ PC က game ဆော့မယ် video edit လုပ်မယ်ဒီလိုလူတယောက်အတွက်အဓိကထားပြီး build လုပ်ထားတာဖြစ်ပါတယ်မှန်တော့ဒီ PC ကကျွန်တော်ဘွားရဲ့ဒုတိယမြောက် PC ပါပထမ PC ကပုံမှာပါ Okay ဒီ PC ကတော့ကျွန်တော်ရဲ့ပထမဆုံးကျွန်တော်ဘုံမှာပထမဆုံး PC ပါကျွန်တော်ကိုယ်တိုင်အကုန်လုံးတည်ဆောက်ခဲ့တာပေါ့ဒီmotherboard ဆိုတာ MSI Asus graphic card hard disk drive ဘာဒီမှာ CPU နဲ့စောက်ရမ်းတယ် CPU ကကျွန်တော်ထင်တာမမိုင်းတာ Intel Celeron ထင်ပါတယ်ဆိုတော့ဒါလုံးဝ vintage ပါ Okay ဒီကောင်ကကြတော့ကျွန်တော်က video editing လည်းလုပ်မယ်နောက် game တွေလည်းဆော့မယ်ဆိုတော့အတိုင်းအတာတစ်ခုထိလုံးဝ powerful ဖြစ်နေမှရမယ်အနေအထားမျိုးဖြစ်တယ်ဒါပေမဲ့ကျွန်တော်သုံးမဲ့ budget ကိုလည်းကျွန်တော် fix လုပ်ထားသေးတယ်ဒီ budget အတွင်းမှာအကောင်းဆုံးလုပ်မယ်ဆိုတော့ကျွန်တော်အရန်မလိုတဲ့နေရာတွေကို short ပြီးတော့အရေးကြီးတဲ့နေရာတွေမှာကျွန်တော်ကောင်းကောင်းသုံးထားတာမျိုးတွေရှိတယ်ဥပမာ graphic card လိုနေရာမျိုးမှာဆိုကျွန်တော် RTX ကနောက်ဆုံးထွက်တဲ့ဒီ RTX 40 series တွေက 4060 8GB GDDR6 ကိုကျွန်တော်သုံးထားတယ် CPU ဆိုလို့ရှိရင်ကျွန်တော်နောက်ဆုံးထွက်13 generation i5 ကိုသုံးလိုက်တယ်လောလောဆယ်ဒီချက်ကောင်းတာတွေလည်းရှိပါတယ်ဒါပေမဲ့ဒီလောက်ဆိုကျွန်တော်တို့ကလုံလောက်တယ် memory မှာတော့ကျွန်တော်လောလောဆယ် Core 7 Vengeance ကိုကျွန်တော် 16GB DDR5 တစ်ချောင်းပဲတက်ထားတယ်ဒါကတော့ကျွန်တော်နောက်တစ်ချောင်းထပ်တက်ဖို့လိုလိမ့်မယ်ထင်တယ်ကျွန်တော်လုံးမဲ့လုပ်တွေက 32GB လောက်ဆိုလို့ရှိရင်တော့ပိုပြီးလုံလောက်လိမ့်မယ်လို့ထင်တယ် 16GB လည်းလောလောဆယ်လုံလောက်ပါတယ်ဒါပေမဲ့ 32GB ဆိုရင်တော့ပိုကောင်းတယ်ပေါ့လေအဲ့ဒီနေရာမှာတော့ကျွန်တော်နည်းနည်း short ထားရတယ် story မှာတော့ကျွန်တော် 1TB SSD သုံးလိုက်တယ် fan ကိုပူမှာဆိုလို့6လုံးတောင်တက်ပေးလိုက်တယ်နောက် RGB cable တွေလည်းကျွန်တော်ထပ်ပြီးတော့ပို့ထားတယ်ဒီ space တွေရွတ်တာတော့ကျွန်တော်ဒီလောက်ပဲထားလိုက်တော့မယ် PC ကဘယ်လောက်ကျန်းလဲဘယ်လောက်ထိစွမ်းဆောင်နိုင်လဲဆိုတော့ကျွန်တော်လုံးဝအမှန်တကယ်စမ်းသပ်ပါတော့Going dark, back from the dead is a miracle, doc. They counted me out, moment of truth, counting it down. Underdog story was down for the count. Back on my feet, back with a. So finally conclusion အနေနဲ့ပြောရရင်ကျွန်တော်အခုဆင်လိုက်တဲ့ကျွန်တော်ရဲ့ Core i5 13 Gen RTX 4060 big ကကျွန်တော်အခုသုံးနေတဲ့ video editing software တွေကျွန်တော်ဆော့တဲ့ game တွေတော်တော်လိုတာထက်တောင်ပိုပါသေးတယ်။အဲ့မဲ့လောလောဆယ်ကျွန်တော်ကတိကောက်ဖြစ်နေရတဲ့ပြဿနာတစ်ခုတော့ရှိတယ်။အဲ့ဒါတော့ဒီ monitor ပါကျွန်တော်က video editing လုပ်မယ်ဆိုပြီးတော့ monitor size ကိုကြီးကျယ်သလောက်ကြီးဆိုပြီးတော့ကျွန်တော်28လက်မရွေးလိုက်တယ်28လက်မအပြင်မှာကျွန်တော်ထင်တာအထက်အများကြီးပို့ပြီးတော့ကြီးတယ်ကျွန်တော်ရဲ့မျက်စိမြင်ကွင်းရှေ့အပြည့်တော့မဟုတ်အပြည့်ထက်တောင်နည်းနည်းကြော်ပြီးတော့မြင်နေရတယ်ကြာကြည့်ရင်နည်းနည်းမူးလာသလိုတောင်ခံစားရတယ်နောက်ပိုင်းအသားကျသွားမလားတော့မပြောတတ်ဘူးကိုယ်တိုင်ကလည်းအစ laptop user ဆိုတော့ကျွန်တော်မြင်နေကြ size က16လက်မ18လက်မှာအိုက်ဝင်းချင်းမှာပဲရှိတယ်နောက်တစ်ခုအမေးများတာတော့ laptop နဲ့ desktop ဘေးဟာပိုကောင်းလဲဘေးဟာဝယ်သင့်လဲဆိုတော့တော့ကတော့အခုချိန်ထိလည်းကျွန်တော်တို့ laptop မှာလည်း laptop အားသာချက်ရှိတယ် desktop မှာလည်း desktop အားသာချက်ရှိပါတယ်ရှေ့လျှောက်လဲကျွန်တော် laptop ကိုအမြဲတမ်းဆက်ပြီးသုံးသွားအောင်မှာပါပဲအမြဲတမ်းလည်းခီးသွားပြနေတဲ့သူဆိုတော့ laptop ကတော့ကျွန်တော်တို့မရှိမဖြစ်ပါပဲ laptop နဲ့ desktop ရဲ့အဓိကကွာခြားချက်ကတော့ဈေးလိုပဲပြောမှာပါ desktop ကိုကျွန်တော်အခုဆင်ထားတဲ့ဒီ base specs တွေအတိုင်း laptop မှာသွားဆင်မယ်ဆိုလို့ရှိရင်ဈေးကသေချာပေါက်တစ်ခါကြရင်2ဆလောက်ထိရောက်သွားတာမျိုးလဲဖြစ်တတ်တယ်ဒါကတော့ laptop နဲ့ desktop ရဲ့အဓိကကွာခြားချက်ပါပဲတကယ်လို့ကိုကအိမ်မှာပဲနေပြီးဒီ computer ကိုသုံးမယ်ဆိုရင်တော့ desktop ပဲဆင်ပါအဲ့လိုမဟုတ်ကိုယ့်ရဲ့ computer ကိုကအပြင်နေပါတွေယူသွားရတယ်အကြောင်းတွေပါတွေရုံးတွေပါတွေကိုတည်သွားမယ်ဆိုရင်တော့သေချာပေါက်ကျွန်တော်တို့laptop ကတော့ပို့ပြီးတော့တင့်တော်ပါတယ်နောက်ဆုံးအနေနဲ့ကျွန်တော်ရဲ့ဒီ PC ဘေးကြီးတစ်ခုလုံးကိုအသေးစိတ်လိုက်ကူညီပေးခဲ့တဲ့ TTN Gaming PC ကိုသိန်းနံကိုလည်းကျေးဇူးတင်ပါတယ်သုံးမဲ့ budget ပမာဏပေါ်မှာ performance အကောင်းဆုံးရအောင်ဘယ်လိုဆင်ရမလဲဆိုတာတွေကိုလည်း TTN Gaming PC မှာတွားပြီးတော့တိုင်ပင်ဆွေးနွေးပြီးတော့ဆင်လို့ရပါသေးတယ်ဆိုတော့ဒီနေ့ကတော့ Maybe next time